ကျွန်တော်အမဲကြပြီးတော့အတချင်းရွေးတဲ့ချိန်မှာတချင်းကမများတော့ပြီးတော့ဒီတချင်းကို English version နဲ့ကြားဖူးတယ်ပြီးတော့အဲ့အတွက်ကြောင့်ကျွန်တော်အဆရာထွန်းအသင်ကိုလည်းအရင်သဘောကျလို့ကျွန်တော်ရွေးဖြစ်တာပါခင်ဗျာအဆရာထွန်းအသင်ကမြန်မာနိုင်ငံမှာဆိုရင်သူ influencer အရင်ကြီးတယ်ပြီးတော့ကျွန်တော်တို့အရင် big အရင်ကြီးတဲ့ challenge ကြီးဖြစ်တယ်ဆိုတာလည်းကျွန်တော်သိရဒါပေမဲ့ကျွန်တော်အကောင်းဆုံးချူစားပြီးတော့ရှင်ပြိုင်သွားမယ်လို့စိတ်ထဲမှာဆုံးဖြတ်ချက်ချလိုက်တယ်ပြီးတော့အကောင်းဆုံးရှင်ပြိုင်ခဲ့ပါတယ်ခင်ဗျာကျွန်တော်ကကွန်မဖြူရဲ့မတင်စားရဲ့ပြီးတော့ဦးလက်ပြောသွားတာကျွန်တော်ကူပိုင်ဟန်ကိုကျွန်တော်တို့ပြောသွားပါတယ်ကျွန်တော်လည်းအရင်ချစ်စုတင်တယ်ကျွန်တော်တချင်းဆိုရဲချိန်မှာ teacher တို့ဆရာကတို့အတင်ပေးတယ်လို့ကျွန်တော်ကတီဆိုရဲပြီးတော့သူတို့ကလည်းကျွန်တော်ဟန်ပေါ်အောင်အကောင်းဆုံးသူတို့အတင်ပေးပါတယ်ခင်ဗျာဟုတ်ဆရာတို့နဲ့တချင်းတိုက်တာအရင်ကြီးရတယ်ဆိုတော့အဲ့လိုရောမရှိပါဘူးကျွန်တော်တန်နဲ့လိုက်တဲ့ကျွန်တော်ဟန်ပေါ်အောင်သူတို့ကူညီပေးတာပါမဟုတ်ပါဘူးဗျတချင်းဆရာတို့ပြောတဲ့ဟာဆိုရင်ကျွန်တော်အကောင်းဆုံးကြိုးစားပြောလိုက်နာပါဗျကျွန်တော်ကခံစားတတ်တဲ့သူပါတခုခုဆိုရင်အရင် serious ကြီးခံစားတတ်တဲ့သူပါစိတ်မချတာတော့အခု result show မှာဘာမှပြောလို့မရဘူးဆိုတော့ပြုတ်တယ်ဖြစ်စီမပြုတ်တယ်ဖြစ်စီစိတ်ဓာတ်ကိုအများကြီးပြင်ဆင်ထားပါတယ်ခင်ဗျကုနေမင်းကအဲ့လိုပြောတာကျွန်တော်အရင်BT ဖြစ်ပါတယ်အရင်ဂုံယူပါတယ်ခင်ဗျချီးစိုးတင်ပါတယ်ဟုတ်ကုနေမင်းကိုကျွန်တော်ကအဲ့လိုအရင်ကြိုက်တဲ့သူတွေမရှိပေမဲ့ကျွန်တော်အကြိုက်ပါတယ်ဗျဝင်လာရမယ်မရမယ်အထက်ကျွန်တော်အပတ်တိုင်းပတ်တိုင်းရောအကောင်းဆုံးချူစားပြီးတော့ရှင်ပြိုင်သွားမယ့်ဟာကိုကျွန်တော်စိတ်ထဲမှာထားတာပါခင်ဗျဟုတ်ကျွန်တော်အားပေးနေတဲ့ပရိသတ်တွေအားလုံးကိုကျွန်တော်ကျေးဇူးတင်တယ်ပြည်တွင်းပြည်ပနေကျွန်တော်ကိုအဖို့ပေးမဲ့သူတွေကိုအရင်ကျေးဇူးတင်ပါတယ် thank you ပါကျွန်တော်ရှိချက်ပြီးတော့အများကြီးချူစားသွားမှာပါခင်ဗျဟုတ်